ကျော်မျိုးမင်းရေခမရမှတ်မိတယ်ခမရတစ်ချိန်တော့အဲ့ဒီကြံဖို့ပါတီကိုပြောထားတာလေကိုနဲ့ဘတ်တူလောက်ပြိုင်ပတ်မပါပဲနဲ့တယောက်တည်းပြေးနေတော့အဲ့ဒီပါတီကဘယ်နေရာမှာနိုင်0က0ပဲပေါ့နော်မင်းပြောခဲ့ဘူးတယ်လေဖို့ပါတီရောဟုတ်တယ်မလားအခုလေသူတို့ပါတီက0အဆင့်ပဲရှိတယ်နော်သူနဲ့ပြိုင်ရမယ့်ပါတီတွေထင်လို့ရှိရင်သူကအကုန်လုံးဖယ်ရှားနေတယ်သူတို့ပါတီကနော်NLD ကိုဖယ်ရှားတယ်လို့ဟိုမှာတသက်ခိုင်ပါတီလဲအခုတသက်ခိုင်လဲပြုတ်သွားပြီမလားဝင်ကြီးပြုတ်သွားပြီဟုတ်လားအဲ့လိုပဲသူတို့ကဘယ်လိုပြောမလဲကျန်တဲ့ပါတီတွေကိုကြိုးတုပ်ပြီးသူတယောက်တည်းပြေးနေတာလေ0ပဲရှိတယ်လို့အဲ့ဒီတက်ဖို့ပါတီအဆင်က0ပဲရှိတယ်ကြာမပြိုင်ရသေးဘူးနိုင်တာ28ဦးရှိသွားပြီကိုယ်စလုံး28ယောက်ကမပြိုင်မဲနိုင်နေပြီဒီခိုင်မျိုးကမပြိုင်မဲနဲ့နိုင်နေပြီလို့ပြောရင်ခင်ဗျားတို့အံ့အားသင့်မယ်နော်မပြိုင်မဲနဲ့နိုင်တယ်ဆိုပြိုင်တော့မပြိုင်သေးဘူးဒီခိုင်မျိုးကနိုင်သွားတယ်ဆိုတာလေအဲ့ဒါအံ့အားသင့်စရာမကောင်းဘူးလားဘာလို့လဲဆိုတော့အခုမှဗျာကိုယ်စလုံးစင်းနေထုတ်ပြန်ပြီးလို့ပြီးအောင်ရှိသေးတယ်ဘာဖြစ်သွားလဲဆိုတော့ဒီခိုင်မျိုးကနိုင်နေပြီ28ယောက်တဲ့ကျွန်တော်တို့သတင်းစင်းနေရတာသတင်းအောင်စင်းရရတာဆိုတော့ဘာလို့အဲ့28ယောက်နိုင်လို့ပြောနိုင်တာလဲဆိုတော့သူတို့ဒီခိုင်မျိုးနဲ့ပြိုင်မဲ့နေရာတွေမှာကျွန်တော်သိသလားပေါ့နော်ပြိုင်မဲ့နေရာတွေမှာဝင်ပြိုင်မဲ့လို့မရှိဘူးတယောက်တည်းဖြစ်နေတာပြိုင်မဲ့မရှိဘူးသူတို့နဲ့ရှင်ပြိုင်မဲ့လို့ကြောက်မှမရှိဘူးမရှိတော့အဲ့နေရာတွေကောင်လာသူတို့နိုင်သွားပြီရွေးကောက်ပွဲကျင်းပတဲ့တယောက်မှမဲမပေးလဲသူနိုင်သွားပြီရွေးကောက်ပွဲဥပဒေရပြိုင်မဲ့မရှိလို့ရှိရင်အဲ့ဒီလူကအနိုင်ပဲအဲ့တော့နိုင်သွားပြီပေါ့ဗျာဒီခိုင်မျိုးတော့ဒါဇာတာပေါ့ဗျာနော်အဲ့တော့ကျင်ညာရဲ့စင်းအရာကြည့်လိုက်တဲ့အခါကချင်စကိုင်းရှမ်းတရင်းသာကြီးအဲ့နေရာ၄ခုကမဲဆန္ဒနဲ့28ခုတိတိမှာပြည်ခိုင်မျိုးပါတီရလို့ပြီးမြည်သည့်ပါတီမှဝင်ပြိုင်အဲ့တော့အဲ့28ယောက်အော်တိုဖြစ်သွားပြီအဲ့တော့ကြိုးတော် congratulation လုပ်ထားမှပေါ့နေပြီနော်အဲ့တော့ပြည်သူလူတော်အတွက်ဆိုရင်တဲ့နောင်မော်မန်စီရွှေကူစကိုင်းဆိုလို့ရှိရင်မင်းကင်းဝင်းတို့မော်လိုက်ကနီစားလင်းရေဦးတန်းတိုင်းဆိုရင်ရေပြူလောင်းလုံးရှမ်းဆိုလို့ရှိရင်မတ်မန်းနဲ့ဖဲခုံအစရှိတယ်ပေါ့ဗျာနော်ဆိုတော့အဲ့လိုမျိုးတွေဆိုတော့တိုင်းနယ်ပြည်နယ်တွေမှာလည်းကောလင်းဝင်းတို့တမူဘူးတလင်းမော်လိုက်ကနီစားလင်းကြီးရေဦးအစရှိတဲ့နေရာတွေပေါ့နော်အဲ့လိုနေရာတွေအများကြီးပါတယ်အမျိုးသားပြည်သူ့လူတော်တွေမျိုးသားလူတော်တိုင်းသားလူတော်တွေနေရာတွေအကုန်လုံးရတာ28နေရာတီဒီခိုင်ပြောရသွားပြီအဲ့တော့အဲ့28နေရာကြီးကျွန်တော်ကြည့်လိုက်တဲ့ခါကျတော့နိုင်တဲ့လူတွေနာမည်လေးကျွန်တော်တွေ့တော့ဟာလို့အစမ်းနေပါလားလို့ဟိုမှာဆိုကြပါစို့ဦးရေဒန်းတန်